အော်တိုဘာလ၁၉ရက်နေ့ကပြုလုပ်ခဲ့တဲ့တာနိုင်ဝင်ကြီးအောင်ဦးစန်းစင်းရဲ့၂၆ကြိမ်မြောက်ရုံးကြိမ်မှာတက္ကိနက်ခင်တရားရုံးကဂျုံကြီးအနိုင်ဖောက်ပြန်မှုအတွက်ထောင်နှံ၃သိန်းနဲ့အစိုးရကိုကြီးညိုပြည့်စင်မှုအတွက်ဝေရန်၃သိန်းနဲ့ထောင်နှံ၁၀နဲ့တကြုံအတည်တည်ချမှတ်ခဲ့ပါတယ်။ ဦးစန်းစင်ကိုနိုင်ငံတော်ကဆွဲဆိုထားတဲ့ပုံမှန်နှစ်ခုပြည့်တဲ့ပြည်မှုပုံမှန်၄၀ကိုဂျုံကြီးအနိုင်ရေးဖောက်ပြန်ရေးအမှုနဲ့ပြည်မှုပုံမှန်၄၀နှစ်မြေဆောင်၂၀၁၀ပြည်မှုပုံမှန်၁၂၀ကြီးအစိုးရကိုအယုံကြည်ပြည့်စင်မှု၂မှုစလုံးအတွက်ထောင်နှံ၃သိန်းနဲ့ငွေရန်၃သိန်းချမှတ်ခဲ့တာဖြစ်တယ်လို့တက္ကိနက်ခရိုင်တရားရုံးကသိရပါတယ်။ဒီဂျွန်းဆိုတာကအမျိုးမျိုးရှိတယ်။
ါတွားမှာဗောအခုဘဘတို့ကအမိန်ကူထားတယ်ဟုတ်အမိန်ကူထားတော့အင်္ဂါနေ့လောက်ရမယ်ဟုတ်အင်္ဂါနေ့လောက်ရရင်ဘဘတို့ကဟိုးစားဘူးဝင်းကြီးရှိမှာတွားပြီးပါဝါထိုးအောင်လေဟုတ်ကဲ့ပါဝါထိုးပြီးတော့မှဘဘတို့ကစီစဉ်လို့ရမယ်အဲကမ်းမင်းကူလောက်ပဲတင်နိုင်မှာပဲနော်မန္တလေးကိုရင်တက်မယ်နှစ်ခုစလုံးလေနှစ်ခုစလုံးပဲနေလေ400ခုဟုတ်134ကာကြီးနော်အဘအမြင်အခုမပြောလို့အဘအမြင်အခုဒီမှာမပြောဘူးဟုတ်ကဲ့အဘတို့ကကျင်းတ်လာလို့မေးကြည့်တော့မကျင်းတ်ဘူးဟုတ်ကဲ့နော်မကျင်းတ်တာဘယ်လိုမကျင်းတ်တယ်ရိုးသားစွာမကျင်းတ်တာနော်ရိုးသားစွာမကျင်းတ်လို့တက်မယ်ဒါပဲ2014ခုနှစ်စွန်သဆက်ကွယ်နေ့ကလေဝင်းမြို့နယ်ရက်ကန်းစင်တောင်ကြေးရွာမှာနှစ်ကျိတ်ရှစ်စုအောင်တော်မူစေတီတိတော်တင်ပွဲမှာဌာနပိုင်ဗန္တာငွေအလွဲ3စားပြုလုပ်မှုနဲ့ဥဒရတိရီမြို့နယ်ဖျားကုန်းမြို့မှာရဲစခန်းကပါဇောက်မြင်းဆောင်27မြင်းဆောင်2014ပြည်မှုပုံမှာ409မြင်းဆောင်109နဲ့အထူးစုံစမ်းစစ်ဆေးဦးစီးဌာနကတရားလိုပြုလုပ်ပြီးအမှုဖွင့်တင်ကြားခဲ့တာဖြစ်ပါတယ်။အဲဒီနောက်ဂျာဘက်ရုံးထုတ်ခဲ့တဲ့ဇူလိုင်လ10ရက်နေ့မှာတော့ဦးဆန်းစစ်ရဲ့အပေါင်းအပါတွေကိုလွတ်ပေးခဲ့တာကြောင့်ပုံမှန်109ကိုပယ်ဖျက်ခဲ့ပြီးဝင်းကြီးဟောင်းဦးဆန်းစစ်ကိုပြည်မှုပုံမှာ409မြင်းဆောင်124ကာကြီးနဲ့အေးအေးယူစစ်ဆေးခဲ့တာဖြစ်ပါတယ်။တက္ကိနခရိုင်တရားရုံးကအမိန့်ချပြီးထွက်လာစဉ်ဦးဆန်းစစ်က၎င်းအနေနဲ့တရားဥပဒေတိုင်းတရားစီရင်ရေးကိုအားကိုးပြီးမှန်မှန်ကန်ကန်လုပ်မယ်ထင်လို့ရင်ဆိုင်ခဲ့တာဖြစ်ကနိုင်ငံတော်တန်ခါမဟာနာယကဆရာတော်ကြီးတွေနဲ့ယဟန်ရှင်သူပြည်သူအပေါင်းတို့၎င်းတို့မြေတားပို့ပေးကြပါလို့ပြောကြားခဲ့ပါတယ်။ဦးဆန်းစင်ပေါ်တရားစွဲဆိုမှုအပေါ်ဆန္ဒထုတ်ဖော်မှုတွေလည်း AR တိုင်းဒေသကြီးတွင်ဖြစ်ပွားခဲ့ပြီးပြည်သူ့လွတ်တော်နာယကကလည်းနိုင်ငံတော်သမ္မတနဲ့ပြည်သူ့တရားသူကြီးချုပ်တို့ထံတရားစွဲမှုကိုဖြေလျော့ပေးရန်အော်တိုဘလ15ရက်နေ့ကသဝင်လာပေးပို့ခဲ့ပါတယ်။